Magnetization, magnetization, pian yirame, tan light that dwinji, pio bale? Tan light that dwinji. Tomo dwe olima, minauda, tan light that ya all. Low be jimbo, no? Ya all, low chimbo, ya all, low chin, tan light that ya all, low chin. Magnetization, do that way. Hobino, jira, a browser, below the piercing, who, or making below the. A brother or making below the piercing below the phenomenon a PBA Diniama piercing a yard a PBA lay yard. No piercing in the colon domo piercing domo a PBA a magnetic material sunlight piercing into a magnet sunlight piercing made into the a pit Diniama Pielo de Bayumano domo no a piano into the Diniavale a pit sunlight piercing made a little below the. It's called magnetization. Then like that, doing it. Then like that, y'all, low chin who called it. Definitionally, magnetization making it up here. What is magnetization? What is meant by magnetization? How do you understand the term magnetization? Below Nalele, I just got on the WPU. Magnetic material and magnet pion loaded piercing you be magnetization locally. Yamiomeno, your bamadiole. Magnetic material, magnet pion loaded piercing you by locally. Magnetization. Lysu me, do the other comma lysu. Magnetization. Magnetization. A process of making a magnetic material. A process of making a magnetic material into a magnet. Into a magnet. It's called magnetization. It's called magnetization. Below the even an issue, the Nanishi, the Alma Yibirale. Two types of magnetization are magnetization by stalking, put a chain thing, evida. Magnetization using direct current, direct liacy, pianirao, direct current, or got direct liacy. Direct liacy, see the chain up in below me, thing, evidava, the very gone and pian heavy, you know? Get gone in the Senator Rupian Sujame, a Sazona Yibila. Piansame, Teja Dodo Lai Suzio, a Piada Manana Zuno, Same, magnetization, a brother of making a magnetic material into a magnet is called magnetization. Two types of magnetization are magnetization by stalking and magnetization using direct current. Now, so no sume, magnetization, a brother of making a magnetic material. Into a magnet is called magnetization. Two types of magnetization are magnetization by stalking, magnetization using direct current. Video Bosho, Sajet, Jirez Alma Ji, Yama Sademe. Okay, then like that, doing you know, not very nale wabi. Then like that, yeah, looking nale wabi. Then like that, bien piame. Then like that, bien piame. I mean, no, pass out of my lua chapin, pass out of my genuine. Pass out of videos, you know, but you learn in your little shite. I can't like, see at the end of your bia wari. Oh, you know, so can't go on. Sorry, I can't shit on a lane kind of was your badu alessia. Principal really genuine. Principal really genuine. Principal is a shape behind a lane. Focus go pia ye lane bian di sa di mi a la ni no ai lane na lane chang the bu jian ni ho bi no chapter 9 9 ya lo le set ka lo jian ya ma chi u man ne chapter 10 a ku di ma tan ma jian mian mi ba le sia tan lai da phyet chin pyo ba phyet chin le tan lai da phyet chin tan lai da phyet chin sanin hong no a se lo tei cha tin mi ya le ho bi no yo chi da magnetization ho shi ya d le the lai de se lo tei ban ma d so a phyet da bo le san nyin ma lo de be ya d magnetization d m a g n e t i S-A-T-I-O-N, demagnetization. Yamalu, tan like that, Piachin, and Babia Jin. Tan like that, Piachin. Tan like that, Piachin, no. Tan like that. Yamalu, my human, tan like that, Piachin, Piadano, Piacida, Piachin, Alo Yama. Toavi, yet, oh, Yayene, Tatane, Dor Pialo, Jirojin, who was a bye bye Piadao, Yayene Piadi. A bye bye Piadao, damn you.
အပိုင်းပိုင်းဖြတ်တာလားတွေ့လားဒါဖြတ်တာအဲဖြတ်စည်းတာเนาะဖြတ်ပြစ်တာအဲအဲ့လိုမျိုးမင်းတို့ပြော delete အဲ delete ရဖြတ်တာဒါ cutting ဖြတ်တာအဲမတူเนาะမြန်မာသာမှားမယ်เนาะအတန်တွက်တွေတူနေเนาะဆရာတို့လူမျိုးတွေရာဆရာကိုမြန်မာသားကိုတန်ဖိုးထားကြပါเนาะတပည့်တို့ကြီးကိုမြန်မာသားကိုတန်ဖိုးထားပါဆရာတို့မြန်မာသားဒီအလွန်ခက်တဲ့ဘာသာကြီးကိုတပည့်တို့တတ်ထားတာဂုံငယ်စရာမရှိဘူးအင်္ဂလိပ်စာမှာပြောတတ်လို့ဂုံမငယ်နဲ့အင်္ဂလိပ်စာကို၄၅လလောက်သင်လိုက်ရင် special ကျောင်းကြီးအောင်သင်လို့ရတယ်ပြောတတ်အောင်ဆရာ speaking ကိုခဏလေးနဲ့သင်လို့ရတယ်တလားလောက်နဲ့လေ့ကျင့်လိုက်ရင်တော့တော်တော်ရသွားစေနိုင်တယ်ဘာမှမသိတဲ့လူတစ်ယောက်ကိုမြင်မှုတယ်ဆရာဘာမှမသိပဲတော်ရတက်လာလို့အောင်သင်မှုတယ်နောက်ဆုံးအင်္ဂလိပ်လိုတော့ပြောနိုင်သွားတယ်ဟုတ်ပြီနော်အလေးအကျင့်ပဲတပည့်ဆရာတို့မြန်မာစာကိုအဲ့လိုလွယ်လွယ်လေးနဲ့သွားသင်လို့မရအောင်အဲ့တော့ဆရာတို့မင်းတို့ကမြန်မာစာကားကိုရေးလဲပြောတတ်ထားတယ်ရေးလဲကျွမ်းကျင်ထားတယ်ဂုံယူစရာတစ်ခုပဲတပည့်တို့ဘာမှတင်ငယ်စရာအကြောင်းမရှိဘူးအင်္ဂလိပ်လုံးပြောတတ်လို့ဂုံငယ်စရာမရှိဘူးအဲ့အင်္ဂလိပ်ကောင်ဆရာတို့မြန်မာစကားကိုရေးလဲပြောတတ်လို့လားမပြောမှပြောတာကိုလည်းကိုဘာစကားကိုရေးလဲကျွမ်းကျင်တာလေโอเค right ပဲเนาะဂုံငယ်စရာအကြောင်းမရှိဘူးတန်လိုက်တဲ့ဖြတ်ခြင်းပြောပါဖြတ်ခြင်းတန်လိုက်တဲ့ဖြတ်ခြင်း Demagnetisation ပြန်ပြောစရာ Demagnetisation ၃ခေါက်ပေါင်းမယ် Demagnetisation DemagnetisationDemagnetisation Demagnetisation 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 လာပြီအပေါ်နေတဲ့ဆရာထည့်တင်တာနံပါတ်1 Demagnetisation by အပေါ်နဲ့ဆက်မယ်နော် by heating အပူပေးခြင်းအားဖြင့်နဲ့ heating ဘာပေးခြင်းအားဖြင့်အပူရွေးခြင်းအားဖြင့်အပူပေးတာအပူပေးခြင်းအားဖြင့်အပူပေးခြင်းအပူပေးခြင်းအားဖြင့်တန်လိုက်တဲ့ကိုပျက်စီးနေနိုင်တယ်ပြောပြီနော်ဒီမှာကြည့်ဆရာတို့မှာတန်လိုက်ရှိမယ်အဲ့တန်လိုက်ချောင်းလေးကိုဆရာကြည့်တာကျိုးလေးနဲ့ချိတ်ဆွဲပေးထားမယ်ကင်ထားမယ် east west direction တိုင်းဒီမှာ north ရှိမယ်ဒီမှာ south ရှိမယ် direction ကဘာလဲဆရာပြောပြီနားတော့ east west direction ဒီမှာအရှိဘက်ဒီမှာဘာလဲအရှိဘက် east အဲ့တော့ဒီဘက်ကနောက်မဟုတ်ဘူးလားအနောက်ဆိုဘာလဲ west east west direction တိုင်းထားလိုက်ထားပြီးကမှဆရာဘာလို့မလဲအပူပေးမယ်ဖျောင်းနိုင်မိနေတော့လည်းကောင်းမိသိမိဖို့နေတော့လည်းအပူပေးအပူပေးပြီးကမှလုံးဝပူပြင်းသွားပြီဆရာ။နောက်အေးပြန်ခံလိုက်အေးပြန်ခံလိုက်ပြီးပြန်ကြည့်လိုက်ဆရာ။အဲ့ဒီခုနကတော့ဆရာတို့ထားစပြီးလုံးစင်တော့တန်လိုက်ချောင်းအားလုံးလည်းပူပေးပြီးနောက်ဆုံးအေးခံလိုက်ပြီးပြန်ကြည့်တဲ့အခါမှာတန်လိုက်ချောင်းမရှိတော့ဘူး။စတီချောင်းဘဝကိုပြောင်းသွားတယ်စတီပါပြောပါပါလေ။ဆိုလိုဒီမှာတန်လိုက်ဓာတ်တွေပြည့်စည်သွားတယ်။ဒါပဲ။ထို့ကြောင့်တန်လိုက်တွေဝယ်လို့ရှိရင်ဘူးလေးတွေမှာရေးထားတယ်ဒါ right နေအောင်ကြီးကြောက်တဲ့နေရာမှာမထားပါနဲ့လို့ပြောတယ်။ဘာလို့လဲ?အပူပေးသလိုဖြစ်သွားလို့။ဘာပေးသလိုဖြစ်သွားလို့?အပူပေးသလိုဖြစ်သွားလို့။အဲ့တော့တန်လိုက်တွေ၃နိုင်၃နိုင်ဘယ်ထဲမှာမထားအောင်လဲ။အပူရောင်နဲ့အပူကြတိုင်းကြမဲ့နေရာမှာမထားအောင်။နေအောင်ကြီးအောက်မှာသွားမထားအောင်။ခဏလေးနဲ့တန်လိုက်ဓာတ်တွေကုန်သွားနိုင်တယ်။အဲ့ဒါခေါင်းထဲမှာထည့်တာ။အပူပေးခြင်းအပြင်လည်းတန်လိုက်ဓာတ်တွေပြည့်စည်အောင်လုပ်လို့ရတယ်။ဟုတ်ပြီနော်။နောက်တစ်ခါကြည့်တာနံပါတ်၁ပြီးပြီ။နံပါတ်၂ by hammering HAMME ကဟမ်းမားဆို၅ပဲသိတယ်ရောဟမ်းမားဆိုတာ2ဟမ်းမားဆိုတာပါလေ2 ING လေးထည့်လိုက်မယ် HAMME RING hammering 2နဲ့ရိုက်နဲ့ချင်း2နဲ့ထုနဲ့ချင်း2နဲ့ထုချင်း hammering 2ထုတယ် hammering 2ဆိုရင်ဟမ်းမားဟုတ်ပြီနော်အဲ2ဖြင့်ထုချင်းပေါ့ပြန်ပြောဘာဖြင့်ထုချင်း2ဖြင့်ထုချင်း hammering 3ခေါက်ပေါ့ HAMME RING hammeringHAMMERING hammering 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 ဒါပဲအဲ့တော့တခုကပါလဲဆရာ Demagnetization by heating အပူပေးခြင်းအပြင်တန်လိုက်တဲ့ဖြတ်ခြင်း Demagnetization by hammering တူဖြင့်ရိုင်းတဲ့ထုခြင်းအပြင်လဲတန်လိုက်တဲ့တွေကိုပြည့်စည်နေနိုင်တယ်ဒီလိုကြည့်တာဆရာတို့မှာတန်လိုက်ကြောင်းကြောင်းရှိတယ်ဒီမှာ non နဲ့ so နဲ့ရှိနေမယ်ဒီမှာ not ဒီမှာ sortEastward direction တိုင်းလှဲထားမယ် Eastward direction တိုင်းလှဲထားမယ်ဒီမှာ East ဒီမှာ West direction တိုင်းလှဲထားမယ်လှဲထားပြီးကမှဆရာဘာလို့မလဲဆရာအပေါ်ကတူနဲ့လာထုမယ်တူနဲ့လာရိုက်နှက်ပြီးထုမယ်ယူကြည့်တာတူလေးကိုဆရာအကြမ်းပြင်းဆွဲလိုက်မယ်ဟောပြီနော်တူနဲ့ရိုက်နှက်ပြီးထုမယ်ကျိန်ပံများစွာလာရိုက်မယ်သူ
dong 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 so la yai nam a ya naw so ma ma da tan lai dat ni pyat twa ba ri pyat twa tan lai dat ni pyat twa da ba de by hammering by hammering by hammering haw de by hammering tan lai dat ni pyat twa aw lou nai de dutiya ni bo tin ni ya a pu be chin a phyin tan lai dat ni pyat pyo ba be chin a phyin a pu be chin a phyin tan lai dat ni pyat tu phyin thun ne chin a phyin la tan lai dat pyat nai ni ตูเปลี่ยนทุเนี่ยจริงๆอ่ะพี่ตันไล่ได้เนี่ยเปลี่ยนขึ้นไหนเนี่ยตะเวนาวซ้อมมาตูสิสตีบาเป็ดตัวเลยบาๆเป็ดตัวเลยสตีบาเป็ดตัวไอ้တော့เสียบาเลยเสียตันไล่ดิโหเวไลน์เวไลน์มาตรีเป้เนี่ยฉะดิปาเลยเนาะติคุณน่ะเสียบอกเลยฮะเนียวไดไอทีด้วยแม่เนี่ยมามาท้าบาเนี่ยบาเฮ็ดเนี่ยก็กาเวได้ตะโบเสียบอกว่านึกว่าตันไล่ได้ดิเป็ดตัวมั้ยนอกละเสียบอกราดีเลยบาเลยเสียอเมียเนี่ยไม่ปยุจบาดีเนี่ยคณะๆไม่ป
င်သဘောတရားဖြစ်သွားတယ်သူနဲ့သူချင်းသဘောအဲ့တော့တန်လိုက်တတိတွေကများလာမှာလားအကျညော့သွားမှာလားညော့သွားမှာကျော်သွားနောက်ဆုံးပြတ်သွားဘာမှမရှိတော့ဘဲတော့နေသွားမှာအဲ့တော့ခဏခဏမပြုတ်ကြသေးနဲ့လို့ပြောတာအဲ့တော့လူကြီးတယောက်ကိုလည်းတန်လိုက်ချောင်းချောင်းပေးတာခလေးတွေကိုလည်းတန်လိုက်ချောင်းချောင်းပေးတာခလေးမှာရှိတဲ့တန်လိုက်နဲ့လူကြီးမှာရှိတဲ့တန်လိုက်ဘယ်ဟာအားမြန်မြန်ကုန်နိုင်လဲခလေးမှာရှိရဟုတ်တယ်ခလေးဘာလို့လဲခလေးကခဏခဏဆော့မယ်အရာဝတ္ထုနဲ့ခဏကတ်လိုက်ခွာလိုက်လို့ရင်လည်းအဲ့ဒါတန်လိုက်တက်နေပြတ်စီတယ်အားနေသွားစီတယ်နောက်တစ်ခုခဏခဏပြုတ်ကြတယ်ခဏခဏဘာဖြစ်လဲပြုတ်ကြအဲ့ဘိုင်ဟမ်မာရင်းသဘောတရားဖြစ်သွားတယ်ဒါပဲတပည့်ရှင်းရှင်းလေးပဲဟုတ်ပြီနော်နောက်တစ်ခါလာပြီနောက်တစ်ခါလာပြီဒီလိုကြည့်တာ Demagnetisation by မနေ့ကတော့ဆရာတို့က current direct current နောက် current တစ်မျိုးရှိတယ် alternating current နဲ့ alternNATING alternating CURREND current မင်းတို့သိသိနေ ACAC လို့ပြောတဲ့ဟာ alternating current အပြန်ပြန်အလန့်လန့်စီးလို့သူ့ကိုပြန်လန့်လျက်စီးလို့ခေါ်တယ်ပြန်လန့်လျက်စီးပြောပါလဲပြန်လန့်လျက်စီးအပြန်ပြန်အလန့်လန့်စီးလို့ပြန်လန့်လျက်စီးလို့ခေါ်တယ် A ကနေ B ကိုစီးတယ် B ကနေ A ကိုပြန်စီးတယ်ပြန်ပြောပါလဲ A ကနေ B ကိုစီးတယ် B ကနေ A ကိုစီးတယ်ရှင်းချိန်မှာတော့ဆရာပြောသွားတဲ့ဟာလေး DC current direct current ဒီ A နဲ့ B ကိုပဲမြဲမြဲပြတ်စီးနေတယ်ပြောပါလဲ A နဲ့ B ကိုပဲမြဲမြဲပြတ်စီးနေတယ်သို့မဟုတ်ဆရာ B နဲ့ A စီးမဲ့ဆိုလဲ B နဲ့ A direction တစ်မျိုးတည်းပဲစီးဘာတစ်မျိုးတည်းပဲစီး direction တစ်မျိုးတည်းပဲစီးသူကြတော့မဟုတ်တော့ပြန်လည်လဲစီးရ direction ဘယ်နှမျိုးစီးမှာလဲနှစ်မျိုးစီးမှာ A နဲ့ B ကိုလည်းစီးမဲ့ B နဲ့ A ကိုလည်းစီးမဲ့အဲ့လိုအပြန်ပြန်လှန်လှန်စီးလို့ဘာစီးလို့အပြန်လှန်လှန်စီးလို့ဘာလည်းစီးလို့ခေါ်လဲပြန်လည်လည်စီးလို့ခေါ်လဲတေချာပြောအပြန်ပြန်အလန်လန်စီးလို့ပြန်လန်လျက်စီးပြန်ပြောအပြန်ပြန်အလန်လန်စီးလို့ပြန်လန်လျက်စီးမနေ့ကတော့ဆရာသင်ပေးတယ် direct current ဘယ်ရရနိုင်လဲအလွယ်တနေရာပြောလိုက်တယ် battery produce direct current battery supply direct current သူကြတော့ဆရာဘယ်သူအလုပ်ပေးမှာလဲ generator တွေအထုတ်ပေးမီးစက်တွေအထုတ်ပေးမယ် generator generator မီးစက်များ generator produce produce produces alternating current ပြန်လည်လျက်စီးကိုဆရာတို့ထုတ်ပေးတယ်အဲ့တော့ပြောပြီနော်ပြောကြည့်တာဒီမှာလာပြီကဲအဝစတလင်ရယ်ကဲ coin or wire ပြန်ပြောပါလေစတလင်ရယ်ကဲ coin or wire စတလင်ရယ်ကဲ coin or wire ပြန်ပြောဘာ coin or wire လဲစတလင်ရယ်ကဲ coin or wire ဒီမှာတက်စင်လာမယ်ဒီကဘာလဲဆရာalternating current ဟုတ်တယ် generator တွေထုတ်ပေးတယ်ဆရာတို့ဆိုဆရာတို့ lopita generator ကြီးရလာတာကိုဆရာတို့မင်းတို့အိမ်နေမှာတလားတလားမီတာကတွေပေးပြီးတော့ဆရာတို့ယူထားတယ်ဒါစီဆရာ alternating current supply ဒါပေမဲ့ voltage က low voltage ဖြစ်ရမယ် low voltage ဘောအားနဲ့ရမယ် low voltage ဆိုတော့ပြောဘာအားနဲ့ရမယ်ဘောအားနဲ့ရမယ်ဘောအားနဲ့သိပ်များလာသွားမလို့နဲ့ဓာတ်တွေပါလိုက်ကုန်ပြီတော့နော်ကိစ္စတုံးသွားမယ် low voltage alternating ALD ရNADING alternating current low voltage alternating current supply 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 ညဆရာ low voltage alternating current supply ဒီမှာပါလဲဆရာ solenoid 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 ဒါပဲ solenoid အဲ့တော့ဒီမှာဆရာတို့ကသူ့ကိုလည်းဒီတိုင်းပဲ east west direction နိုင်ထားတာဘာ direction နိုင်ထားတာ east west direction ကျန်တဲ့ direction ထားရောမရဘူးလားရတယ်ဒါပေမဲ့ east west direction ထားရင်မြန်မြန်ပြတ်တယ် east west direction ထားရင်ပြတ်တာလွယ်တာပေါ့ဒါပဲကဲဆလာတော့ကတော့ဒီမှာကြည့်ဆရာပြောပြနေတော့ဒီမှာ switch တည်းရှိမယ်ဒီမှာ switch ရတယ်လမ်းမတက်လိုက်ရဒီမှာတက်လိုက်ရဘာပြဿနာမရှိဘူးဒီမှာ switch ဒီမှာ switch ရေးထားဒါထိထားတယ် switch on ပြောပါ on လဲ switch on တပဲဒီမှာရှိတာပြီကဲ current စီးပြီဆရာကားရည်ဒီလိုတစ်ခါစီးမယ်။ပြောင်းပြန်ဒီလိုပြန်စီးမယ်။ထို့ကြောင့်အပြန်ပြန်အလန့်လန့်စီးနေမယ်။ဟုတ်ပြီနော်။အဲ့တော့စယူလာသည်ဘာယူလာလဲဆရာဒီမှာတန်လိုက်ချောင်းပြောပါလိုက်ချောင်း။တန်လိုက်ချောင်း။တန်လိုက်ချောင်း။
တန်လိုက်ကြအောင်ဒီမှာ no ဆိုဒီမှာပါလဲ so ဒီထဲကိုထည့်သွားမယ်ထည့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 ်ဒီမှာကြီးဒါဒါပြမယ်ဒီထဲကိုဝင်သွားမယ်တဖြည်းဖြည်းချင်းအပြင်ဘက်ကိုပြန်ဆွဲထုတ်သွားမယ်အဲ့လိုဆွဲထုတ်သွားပြီးနောက်ဆုံးခါမှာဆရာပြောမယ်လားတော့ဟိုဘက်ကိုပြန်ထွက်သွားပြီးအဲ့လိုပြန်ရောက်သွားတဲ့ခါမှာဒီကောင်ဒီခုနကတည်းကလို့တန်လိုက်ကြအောင်မဟုတ်တော့ဘဲနဲ့ရိုးရိုးစတီးပါအဖြစ်ကူပြောင်းသွားဘာဖြစ်ကူပြောင်းသွားစတီးပါအဖြစ်ကူပြောင်းသွားဒါပဲမျက်လဲပြတာမဟုတ်တကယ်လက်တွေ့ပြတာတကယ်စတီးပါဖြစ်သွားတယ်ဘာဘာဖြစ်သွားလဲစတီးပါဖြစ်သွားဆိုတော့ဒီမှာတန်လိုက်ဓာတ်ကုန်သွားတယ်ဘာကုန်သွားလဲတန်လိုက်ဓာတ်ကုန်သွားတယ်တန်လိုက်ဓာတ်တွေမရှိတော့တန်လိုက်ဓာတ်ပြန်သွင်းခြင်းမနေ့ခုနကတော့အချိန်မှဆရာပြောခဲ့တဲ့တန်လိုက်ဓာတ်သွင်းနည်းတွေပြန်သုံးဖို့လေးဒါဒီမှာ not လည်းမရှိဘူး sort လည်းမရှိတော့ဘာဘာဖြစ်သွားလဲစတီးပါစတီးပါဒါပဲထည့်လိုက်တော့ဘာဘာလဲဆိုရင် magnetic magnet ဘာပေါ့ဘာ magnet ဒါဘာ magnet အတိအကျပြောရင်ပါမန့်နဲ့ဘာ magnet ပါမန့်နဲ့ပီရာ M A N E N D ပါမန့်နဲ့เนาะအမြဲတမ်းတန်လိုက်ချောင်းဘာတန်လိုက်ချောင်းအဲတန်လိုက်ချောင်းအဲ့လိုနဲ့ထဲလိုက်ပြီးခါမှာဒီကနေဒီထဲကိုထဲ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 တဖြည်းဖြည်းချင်းဆွဲထုတ်သွားဆွဲထုတ်သွားနောက်ဆုံးအပြင်လဲပြောင်းသွားတန်လိုက်ချောင်းဖြစ်သွားလားစတီးပါဖြစ်သွားလားစတီးပါဖြစ်သွားစတီးပါဖြစ်သွားအဲ့ဒါ alternating current နဲ့ဆိုတော့လှုပ်ရှားတာဘာလို့ဖြစ်ရလဲဆရာပြောမယ်နားထောင်မနေ့ကတော့ဒါရှင်တစ်မျိုးတည်းအစီတော့ magnetic field တစ်ခုလေအားသွင်းမိတယ်သူက magnetic field ဒီမှာကြည့်ဒီလိုလာတာတခါဒီလိုလားတခါဘယ်နှခါလဲနှခါအဲ့ဒါမဂနက်တစ်ဖီယာတစ်ခုလားနှစ်ခုလားနှစ်ခုဦးကြောင်ကြားဖြစ်သွားတာဘာလဲဦးကြောင်ကြားဖြစ်သွားဥမာမင်းတို့သဘောတရားတစ်ခုဆရာပြောပြမယ်မင်းမင်းသားမှာလူနှစ်ယောက်ရှိတယ်နမူနာပဲပြောမယ်အဖေနဲ့အမေနဲ့အဖေကသမင်းသားသမင်းသားလို့ပြောတယ်အမေကမစားနဲ့မစားနဲ့လို့ပြောတယ်မင်းဘာပါလဲဦးမယ်ဘာမှလုပ်လို့မရဦးကြောင်ကြားဖြစ်နေတယ်အဲ့လိုသဘောမျိုးဒီမှာဒီကနေသွားတဲ့ကာရန်တန်လိုက်တဲ့သွင်းပေးတယ်ဒီလိုပြန်လာတဲ့ကောင်ကဘာဖြစ်သွားလဲတန်လိုက်တဲ့ကိုပြန်ရော့ပျောက်သွားစေနိုင်တယ်အဲ့ကြောင့်တန်လိုက်တဲ့တွေရော့သွားတယ်ဟုတ်ပြီနော်အဲ့တော့ဒါလေးလည်းသိထားမယ်မင်းတို့ဖတ်စာအုပ်ကကြံတဲ့ဟာလေး Demagnetisation by heating Demagnetisation by hammering Demagnetisation by alternating current ပြန်လည်လျက်စီးနေသွားတာဖတ်စာအုပ်မှာကြံနေတာအဲ့တော့ကျောင်းကဆရာသမားများစီထည့်တင်ပါလိမ့်မယ်ဟုတ်ပြီနော်နောက်ပိုင်းကျရင်ဌာနညွှန်ကြားပါလိမ့်မယ်အဲ့ဒါလေးထည့်တင်ပေးဖို့ဆိုပြီးတော့ဟုတ်ပြီနော်ထည့်လိုက်တော့တန်လိုက်ပဲအဲ့ solenoid ကနေဖြတ်ပြီးယူသွားတယ်ဟိုဘက်ကိုလည်းပြန်ထွက်သွားပြီးတော့တန်လိုက်မို့တော့ပဲနဲ့ဘာဘာဖြစ်သွားလဲစတီးပါတန်လိုက်တဲ့တွေပြတ်သွားတယ်ငါတပည့်ဟုတ်ပြီနော်ဗီဒီယိုပေါ့ဆိုရေးလိုက်တော့ဗီဒီယိုပေါ့ဆိုရေးမယ်ပုံလေးတွေပါဆွဲလား